ပရိသတ်များအားလုံးမင်္ဂလာပါရှင်အခုတက်ဆက်ပေးသောမယ်အကြောင်းအရာလေးကတော့မြန်သူတိုင်းအားကြရလောက်တဲ့ရိုမန်တစ်ဆန်လွန်တဲ့ပြည်ဝတ်တွင်ပုံလေးတွေကိုဝေမျှလာခဲ့တယ်အဆိုတော်မိဆန်ကြီးရဲ့အကြောင်းကိုတက်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရှင်အဆိုတော်မိဆန်ကြီးကတော့အချင်းကနာလေးအတွင်းမှာလည်းအောင်မြင်ခဲ့တဲ့မင်္ဂလေးဆိုတော့တယောက်ဖြစ်လာကပရိသတ်ခိုင်မာရရှိထားတာဖြစ်ပ
မိုက်စားတခြင်းတွေသာမကတခြင်းအေးလေးတွေကိုပါပရိသတ်တွေစိုက်နှစ်သက်အားပေးကြတာတွေ့ရပါတယ်။မစ္စနီဟာအနုပညာလှူရှားမှုအနေနဲ့အရင်ကလောက်မရှိတော့ပေမယ့်ပရိသတ်တွေကတော့ယနေ့တိုင်ချစ်ခင်အားပေးနေကြဆဲဖြစ်ပါတယ်။သူမရဲ့လှူရှားမှုလေးတွေကိုလည်းပရိသတ်တွေနဲ့အဆက်အသွယ်မပြတ်ရအောင်အမြဲဖော်ပြပေးလေးရှိတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့လပိုင်းမှာတော့အစိုးရမိဆန်နီဟာသူရဲ့ချစ်သူနဲ့ဆစ်ဆက်မင်္ဂလာပွဲကျင်းပခဲ့တာဖြစ်ပြီးခန္ဓာကြီးစဉ်လုံးနဲ့မင်္ဂလာအခမ်းအနားကျင်းပဖို့ချိုးတင်ပြင်ဆင်မှုတွေပြုလုပ်နေတာလည်းဖြစ်ပါတယ်။အခုရက်ပိုင်းမှာဆိုရင်လည်းမိဆန်နီကမြင်းသူတကာအားစားရလောက်တဲ့ pre-wedding ထပ်ပုံတွေအလားတပ်ပုံတွေကိုချစ်သူလေးနဲ့အတူရိုက်ကူးခေါင်ပရိသတ်တွေကိုဖော်ပြလေးရှိတာလည်းဖြစ်ပါတယ်။ဒီနေ့လေးမှာဆိုရင်လည်းသမိုင်းရဲ့စိတ်ကူးအိမ်မက်အတိုင်းရိုက်ခူထားတဲ့ပရီဝက်တင်လာတဲ့ပုံလေးတွေကိုပရိသတ်တွေကိုဖော်ပြလာခဲ့တာဖြစ်ပါတယ်။မစ္စနီရဲ့ချစ်စရာတဲ့ပုံလေးတွေကိုအခုလိုဖော်ပြတင်ဆက်ပေးလိုက်ပါတယ်ရှင်။